ရွှေပြည်သာမြို့နယ်ဆက်ရှိရက်ကွက်မှာရှိတဲ့အီလန်မြန်မာအထည်ချုပ်စက်ရုံကအလုသမား900ကျော်ဟာအခြေခံလစာတိုးတောင်းတဲ့ကိစ္စအဆင်မပြေတာကြောင့်စက်ရုံရှိမှာတပိတ်စခန်းဖွင့်လက်ဆန္ဒပြလျက်ရှိပါတယ်။စက်ရုံမှာရှိတဲ့အလုသမားတွေဟာအခြေခံလစာနှဲပါပြီးစောင့်ဝင်နေရေးခက်ခဲလာမှုကြောင့်လစာတိုးပေးဖို့အတွက်စက်ရုံတာဝန်ရှိသူတွေကိုအလုသမား900ကျော်ကအောက်တိုဘာလ23ရက်နေ့ကလက်မှတ်ထိုးတင်ပြခဲ့ပေမယ့်ပယ်ချခဲ့တာကြောင့်အလုသမားခေါင်းဆောင်အဖွဲ့ကရွှေပြည်သာမြို့နယ်လေးပါးရုံးကိုအကူအညီတောင်းတင်ပြခဲ့ပါတယ်။ရွှေပြည်သာမြို့နယ်လေးပါးရုံးမှာ3ရက်ကြာမြင့်ခဲ့ပြီးအဆိုပါကိစ္စကိုဥပဒေနဲ့မညီဘဲလူမှုရေးကိစ္စလို့ပြန်လည်ပြောဆိုခဲ့ပြီးရှင်းမပေးခဲ့ဘူးလို့သိရပါဗျ။အဲ့ဒီနောက်အလုသမားကောင်းဆောင်အဖွဲ့ကဦးဆောင်ပြီးမြို့နယ်အလုသမားညှိနှိုင်းဖြန့်ဖြေးရေးအဖွဲ့ကိုစတင်ပြပြီးချောင်းဝင်ဖြည့်ရှင်ပေးဖို့အောက်တိုဘာလ26ရက်နေ့မှာတောင်းဆိုတင်ပြခဲ့ပြီးတပတ်ခန့်အကြာမှာအဆိုပါမြို့နယ်အလုသမားညှိနှိုင်းဖြန့်ဖြေးရေးအဖွဲ့ကခုံတမာရီယုံကိုလွှဲပေးပြီးဖြည့်ရှင်ခိုင်းပေမဲ့ခုံတမာရီယုံက3ရက်အကြာမှာမြို့နယ်အလုသမားညှိနှိုင်းဖြန့်ဖြေးရေးအဖွဲ့ကိုပဲပြန်လည်လွှဲပြောင်းဖြည့်ရှင်ခိုင်းခဲ့တယ်လို့သိရပါတယ်ဒါကြောင့်အလုသမား900ကျော်ဟာနိုဝင်ဘာလ12ရက်နေ့မှာစက်ရုံရှိမှာစတင်ဆန္ဒပြခဲ့ကြပြီးနိုဝင်ဘာလ18ရက်နေ့အထိအလုမစင်းတော့ပဲအလုရှင်နဲ့တိုက်ရိုက်တွေ့ဆုံစကားပြောဖို့ခွင့်တောင်းခဲ့ပါတယ်။ဒါပေမဲ့စက်ရုံတာဝန်ရှိသူတွေကအလုပိုင်ရှင်ဟာကိုရီးယားကိုသွားနေရကြောင်းအလုရှင်ပြန်ရောက်မှသာရှင်းပေးမယ်လို့ပြောခဲ့ကြောင်းသိရပါတယ်။အဲဒီနောက်နိုဝင်ဘာလ18ရက်နေ့မှာအလုသမား600ကျော်ကိုထုတ်ပယ်တဲ့အလုထုတ်စာကိုစက်ရုံထဲမှာကပ်ပြီးကြေညာခဲ့တာကြောင့်နိုဝင်ဘာလ18ရက်နေ့မှာစက်ရုံရှိမှာတပိတ်စခန်းဖွင့်ပြီးစတင်ဆန္ဒပြခဲ့တာဖြစ်ပါတယ်။ဆရာမကအလုပ်ရှင်ကိုပြောတယ်ပဲ။အဲ့လိုကိုမင်းမင်းပြောခဲ့သလိုပေါ့တောင်းပေးတယ်။ဒါပေမဲ့တောင်းပေးတဲ့ဆီမှာခက်က3000တောင်းခဲ့တယ်လေ။ခက်ဒီတိုင်းမှာခက်ကအသေးကျ1100 operator လက်စား1100ပဲရတယ်။အနည်းဆုံးပဲ။အနည်းဆုံးပဲဖြစ်တဲ့အတွက်ခက်ကသူ့ကိုအဲစား1100ဒါပေမဲ့ခက်ကိုသာခက်မပြောဘူး။အလူလည်းအများဆန္ဒခက်တောင်းပေးတာ။တောင်းပေးတော့ဒီမှာနှစ်ကြီးသမားကြီးလည်းရှိတယ်ဗျာ။နှစ်ကြီးသမားကြီးကြောင့်နှစ်ကြီးသမားကြီးလည်းလက်စားနေသူတို့ဘလို့กว่าလဲဆိုတော့အခုဝင်တဲ့လူကိုသူက1350ပေးတယ်။နောက်ဝင်တဲ့နှစ်ကြီးသမားကြီးကျတော့1100လည်းရှိတယ်။အဲ့တော့1250လည်းရှိတယ်။အဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးဆိုတော့အများကြီးกว่าချတယ်။အခုဝင်တဲ့လူကို1350ပေးတော့ဒန်းတော့မပေးဘဲနဲ့ခက်တော့အဘာကြောင့်ပေးတာလဲခက်တော့သိချင်လို့မေးတယ်။မေးတဲ့ခါကျတော့သူတို့ကအခုဝင်တဲ့လူကိုတော်လို့လာဒါမှမဟုတ်နှစ်ကြီးသမားကြီးရယ်ညံ့လို့လာပေါ့နော်။အဲ့လိုမျိုးခက်တော့မေးတော့ခါကျတော့သူတို့ကမဖြေနိုင်ဘူးကြီးလား။ဖြေတဲ့ခါကျခက်တော့အမအရင်ဦးဆုံးကမှစူပါတွေကအရင်ဆုံးစတယ်ဗျအမမဒီကိစ္စကိုလေ။စူပါတွေကအလုံးချတော့သူတို့ကလာတာနေတဲ့အတွက်သူတို့ကတိုးတောင်းတာအမရုံးမှာသွားရှင်းပြီးတော့တောင်းတယ်တောင်းတော့ခါကျတော့စူပါတွေအရင်ဆုံးစလုပ်တာခက်တော့မလုပ်ပေးဘူးသူတို့လာတာတိုးပေးဖို့စူပါတွေကအကုန်လုံးသွားပြီးတောင်းတဲ့ခါကျတော့ပြီးမှကလေးတွေကအုံကြွပြီးတော့တောင်းတာတောင်းတဲ့ခါကျတော့စူပါတွေကလည်းမနိုင်တော့ဘူးသူတို့ကခေါင်းရှောင်သွားတယ်သူတို့ပေါ့နော်ပြန်ပြီးကလေးတွေကိုမြူဆယ်ပေးပါပေါ့အဲ့လိုမျိုးပြောကြတယ်ပြောခါကျတော့အမတချို့ကျလည်းငိုယိုပြီးပြောလက်ထိုးပြီးပြောရလဲရှိတာပေါ့နော်အများကြီးပဲအဲ့နဲ့ခက်တော့သူတို့ကိုပြောတယ်အဲ့လိုမျိုးပြောတဲ့ခါကျတော့ဘာလို့မဟုတ်အဲ့နဲ့သမီးကအဆောရင်နဲ့ကိုမင်းမေးရနေပြီးတော့လှုပ်ရှင်သမားနဲ့ပဲစပြောပေါ့နော်တောင်းတာတောင်းတဲ့ခါကျတော့အဆောရင်နဲ့ငါတို့နေလို့ပဲသူတို့နေလို့ပဲတောင်းနေဆိုရင်ငါတို့လည်းတောင်းမယ်ဆိုရှိတယ်ဆိုအပြစ်တူတယ်အကုန်လုံးတက်ဆိုပြီးတောင်းတဲ့ခါကျတော့အဲ့နဲ့အလုသမားရဲ့ပြဿနာတွေအဲ့နဲ့တက်တာ3000တောင်းတယ်တဲ့3000တောင်းတဲ့ခါကျတော့မပေးဘူးတဲ့မပေးတဲ့ခါကျတော့ခက်တော့အနည်းဆုံး2000တောင်းတယ်2000တောင်းတဲ့ခါကျတော့2000ပေးပါနော်2000ပေးပေါ့အဲ့နဲ့ခက်တော့ကတောင်းတဲ့ခါကျတော့သူတို့မပေးနိုင်ဘူးတဲ့မပေးနိုင်ဘူးဘူးကြီးပဲခါတယ်လားအဒီတမကရုံးကလည်းအကုန်လုံးကဘူးကြီးပဲခါတယ်လုံးဝမပေးဘူးတဲ့ဆက်ဆက်လာကြီးသွားညှိတဲ့အချိန်မှာဘူးပဲခါတယ်ဆိုတော့ခက်တော့ဆင်ပြေဘူးဆိုတာသိလိုက်တယ်သိလိုက်ခါကျတော့အဲ့တော့မလူကြီးတွေတော့ဖြေရှိမပေးနိုင်ပေါ့နော်ခက်တော့ဒါပေမဲ့ခက်တော့မှအင်အားတော့ရှိတယ်လို့ဒါပေမဲ့ငွေအားမရှိတဲ့အတွက်သူတို့ကငွေအားသူတို့ကငွေအားသုံးတယ်လေခက်တော့ငွေအားမရှိတဲ့အင်အားနဲ့ပဲသူခက်တော့ဖြေရှင်းခဲ့တာဖြေရှင်းတော့အခုခေတ်အဆင်မပြေဘူးမပြေတော့ခက်တော့ short ပေးတောင်းမဲ့ပေးဒါပေမဲ့ခက်တော့ဒီ DJ တနည်းစားစားကိုပေးပေါ့နော်ပေးပေါ့လို့တောင်းတဲ့ခါကျသူတို့ကမပေးနိုင်ဘူးတဲ့မပေးနိုင်တဲ့ခါကျတော့ပထမဆုံးအလက်မှတ်ထိုးကန်နီးလေးမှပဲဖြစ်သွားတာဟုတ်တယ်ငါတို့အဲ့တော့ပေးမယ်လို့တဲ့မဖြေရှင်းပေးဘူးတဲ့ဥက္ကကိုယ်တိုင်ကပေးမယ်လို့တေးတာပိတာလို့အဲ့တော့မာကြီးတော့ဘာဖြစ်လို့မပေးနိုင်တာလဲလို့ခေါ်တော့ငါတို့ကမပေးနိုင်ဘူးလေအလုံးကမလုပ်တာလို့ခလို့ပြောလိုက်တယ်အခုအချိန်ထိတာဝန်ရှိသူတွေနဲ့ညှိနှိုင်းဆွေးနွေးမှု6ကြိမ်ပြုလုပ်ပြီးဖြစ်ခါတောင်းဆိုချက်တွေကိုလာရောခြင်းမရှိသေးပဲနိုဝင်ဘာလ22ရက်နေ့မနက်ပိုင်းအထိတပိတ်စခန်းဖွင့်လက်ဆန္ဒပြနေဆဲဖြစ်ပြီး၎င်းတို့ရဲ့တောင်းဆိုချက်မရမချင်းတပိတ်စခန်းကိုဆက်လက်ဖွင့်လက်တောင်းဆိုသွားမှာဖြစ်တယ်လို့အလုံးသမားခေါင်းဆောင်ကိုမျိုးမင်းမင်းကပြောပြခဲ့ပါတယ်